ဟုတ်ကဲ့ဟုတ်ကဲ့ဆက်လက်ထနေခင်ဗျာအဲ့တော့ကျွန်တော်ကြားတာထက်တလန်တိုက်ပွဲပေါ့နော်မနေ့ကပေါ့ဟုတ်တော့ပေါ့28ရက်ဆိုမနေ့ကထက်တလန်မှာရှိတဲ့စစ်ကောင်စီရဲ့ task ခန်းပေါ့ဝင်စီးတယ်လို့ကျွန်တော်ကြားရတယ်စစ်ကောင်စီဘက်က30လောက်ကြာပြီးတော့လက်နက်တွေလည်းသိမ်းမိတယ်ကြားတယ်ဗျာအဲ့တိုက်ပွဲကြောင့်ဖြစ်ပဲပြပါဟုတ်ကဲ့မနေ့က28ရက်နေ့နာနေ့9နာရီကနေကျွန်တော်တို့ဒီတနေကုံလောက်နီးနီးပေါ့အဲ့ဒီမှာစစ်ကောင်စီတပ်နဲ့ကျွန်တော်တို့တပ်ဖွဲ့ပူးပေါင်းတပ်ဖွဲ့တွေကြာတိုက်ပွဲကစစ်ကောင်စီရဲ့စခန်းတွေကိုဦးတည်ပြီးတော့ကျွန်တော်တို့သွားတိုက်တာစခန်းတွေဆိုတဲ့နေရာမှာဒီတို့မှာခလာယာ269ပြတာချင်းဌာနချုပ်ရယ်ပြီးတော့အဲ့ဒီမှာထပ်ဖြစ်အင်အားတွေဆိုပြီးတော့တာချင်း9ခုလောက်ရှိတဲ့နေရာတွေကိုကျွန်တော်တို့တခါတည်းဒေသကကွေတပ်ဖွဲ့ကျွန်တော်တို့ CNA နဲ့ဟာခာထန်တလန်ဇုဖေး CDF ပူပေါင်းတပ်ဖွဲ့ကဝင်တိုက်တယ်အဲ့ဒီမှာဒီလိုဖက်ကခုနကပြောတဲ့အတိုင်းအာ30ထက်မနည်းတဲ့အင်အားတို့ကြဆုံးတယ်ပြီးတော့ထိခိုက်ဒဏ်ရာရရှိမှုလည်းသာဖြစ်စီတော့ ਨੇ ထန်တလာကနေဟာခါစီယံကိုတင်သွားတာတွေ့ရတယ်အဲ့ဒါတော့အတိအကျမသိဘူးပြီးတော့လက်နဲ့တချို့တော့ရရှိတယ်ဒါပေမဲ့ကျွန်တော်တို့ဖက်ကလည်းဒီစက်တူရကွန်ဖာမ်ဖြစ်တယ်ကျွန်တော်တို့အကျဆုံးရှိတယ်လို့ထိခိုက်ဒဏ်ရာရရှိမှုလည်းရှိတယ်ပေါ့အဓိကကတော့ကျွန်တော်တို့ထိခိုက်ဒဏ်ရာရရှိတာကဒီသူတို့ကလေချောင်းနဲ့ဘုံနှစ်ကျင်လာကျဲတယ်ပြီးတော့ဟာခါမြို့ပေါ်ဒီဟာကောင်ကနဲ့ထန်တလန်ကနီးနီးလေးဆိုတော့ဒီလက်နဲ့ကြီးတယ်နဲ့တနေကောင်တို့ကဝင်ထုတယ်တိုက်ပွဲချင်တဲ့ကအဲ့ဒါလိုဖြစ်သွားတော့ရင်ကျွန်တော်တို့လက်ရကြီးဆုပ်ပေးတယ်ဆုပ်ပေးတယ်ဆိုတဲ့နေရာမှာထန်တလန်ကနဲ့အပြီးဆုပ်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့တစ်လျှောက်လုံးအဲ့ဒီထန်တလန်မြို့ပေါ်မှာတော့တို့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေကနှစ်ဖက်တပ်ဆွဲထားတဲ့နေရာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အော်ဒီဖက်က10ယောက်လောက်ကြာတယ်ဟိုဖက်က30ကျော်တော့တိုက်ပွဲတော်တော်ပြင်းထန်တယ်ပြောအောင်လို့ဆက်ဟုတ်ကဲ့ကျွန်တော်တို့တနေကုံနင်းနင်းတိုက်ပွဲက၄နေရာမှာဖြစ်တယ်ဆိုတော့တိုက်ပွဲကတော့တနေကုံနင်းနင်းဖြစ်ပါတယ်ဟုတ်ကဲ့ညနေ3နာရီ4နာရီလောက်မှဟောတိုက်ပွဲကရပ်သွားတယ်လို့ပြောရမှာပေါ့ဟုတ်ကဲ့ဟုတ်စခန်းကတော့လေရင်နဲ့ဘုလာကျဲလို့စခန်းဟိုဝင်စီးနေမှာပဲစခန်းတော့မသိနိုင်ဘူးအဲ့လိုပြောရမှာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကဝင်မသိနိုင်ခဲ့ဘူးသူတို့ကဘုံချဲလေရင်နဲ့ဟွာနဲ့လာတော့ရင်ကျွန်တော်တို့ကစုပ်ပေးလိုက်ရတဲ့အနေအထားဖြစ်သွားတော့ပေါ့ဟုတ်ကဲ့ဟုတ်ကျွန်တော်တွေးတာတွေးတာမသတင်းတွေထဲမှာတွေးတာဟိုပေးမိတဲ့လက်လက်မှာ RPG လို့လက်လက်ကြီးတွေလည်းပါတယ်ကြားတယ်ပါပါတယ်သိမ့်မိတယ်အဲအဲ့ဒါဒီရဲ့လက်နဲ့ငယ်ဒီရဲ့ပေါ့တော့ဒါပေမဲ့အလစ်ရေကတော့အတိအကျတော့ကျွန်တော်တို့ကခုထိတော့ဟို confirm မရနိုင်သေးဘူးပေါ့နော်ခုနဆရာကျွန်တော်တို့အရင်ထထလန်နဲ့ပတ်သက်ပြီးပြောထထလန်မှာတက်ကိုရှိတယ်ပေါ့နော်အဲ့ဒီတကိုပဲကြံတယ်ဆိုအခုကထပ်ဖြစ်အင်အားတွေပို့ထားဘယ်လိုမျိုးရှိတယ်ပြောလို့ရတယ်အခုထထလန်မှာစစ်တပ်ချင်းတွေဟုတ်ကဲ့တက်ကုန်းတစ်ခုဆိုတဲ့နေရာမှာတက်ကုန်းအထိုင်သူတက်ရင်ရဲ့ဖြစ်ချောက်ကိုရဲ့တက်ရင်ဌာနချုပ်တော်ရှိတယ်ပြီးတော့အဲ့ဒီအနီးနားမှာအဲ့ဒီဌာနချုပ်လုံခြုံရေးအတွက်ဆိုပြီးတော့တက်ခွက်စခန်းလေတူအဲ့ဒီလိုကုန်းပေါ်မှာသူတို့ကထပ်ပြီးတော့တနေရာတွေချထားတယ်ပေါ့နော်အခုစစ်ကောင်စီကအဲ့ဒီတက်ကုန်းအပြင်၄နေရာလောက်မှာအဲ့ဒီလိုမျိုးတက်ခွက်စခန်းလေးတွေသူတို့ကထပ်ချဲထားတာပေါ့နော်ဟုတ်ကဲ့ဟုတ်ဆိုအခုတော့ခင်ဗျာတိုက်ပွဲကမျိုးထဲမှာဆက်ဖြစ်နေလားမျိုးထဲမှာထန်တလာမျိုးတွင်းချင်းတွေဘယ်လိုရှိထန်တလာမျိုးတွင်းမှာတော့ပြည်သူလူထုကမနေတော့ဘူးဆိုတော့ကျွန်တော်တို့နှစ်ဖက်ပဲတက်ဆွဲထားတယ်ဆိုတော့ကိုယ်နှစ်ဖက်ကအထီးခိုက်တွေရှိတော့ရာရီရနာထားတဲ့သဘောမှရှိတယ်ဆိုတော့အဲတဖွဲ့နဲ့တဖွဲ့နီးနီးလေးဆိုတော့အချင်းမကျွေးတိုက်ပွဲကတော့ပြန်ဖြစ်လာနိုင်မဲ့အနေထားပါပဲဒါကတော့ကျွန်တော်တို့ဒီမှာနှစ်ဖက်ထန်တလာမျိုးပုံမှာတက်ဆွဲထားတာတော့ကြာပြီပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒါထန်တလာတိုက်ပွဲပေါ့တလောကတော့တခြားမျိုးတွေမှာလည်းစခန်းသေးတိုက်ပွဲတွေကျွန်တော်ကြားတယ်အခုဒီတိုက်ပွဲပြတခြားချင်းပြည်နယ်တွေမှာပေါ့တခြားဒေသမှာပေါ့တိုက်ပွဲတွေရှိသေးလားဒီလအတွင်းမှာတော့ဒီလာဆယ်နှစ်ရည်မှာတော့ဖလမ်းမအခြေစိုက်တဲ့ခလာယာ268ရတရင်ဌာနချုပ်ကိုကျွန်တော်တို့ဝင်တိုက်တယ်အဲဒီမှာကျွန်တော်တို့လက်နဲ့ဆယ်လက်ဆက်တလက်လောက်ကျွန်တော်တို့လက်နဲ့ကြီးပြီပေါ့
လည်းနဲ့ညီဒီဒါလုံးဝင်တိနိုင်တယ်စခန်းတစ်ခုလုံးကိုတိနိုင်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့အဲ့ဒီလည်းရရှိပြီးတော့အဲ့ဒီမှာတော့ဒီခက်မရှိဘဲနဲ့အောင်မင်းစွာဆုတ်လာနိုင်ခဲ့တယ်ပေါ့နော်အဲ့ဒီမှာတဆဲတဲ့သူတို့ကကျွန်တော်တို့ပြန်ပြီးတော့မတိုက်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ပြည်သူလူထုကိုဖလန်းကနဲ့မိုင်20လောက်ဝေးတဲ့ကျေးရွာနှစ်ရွာကိုလေကြောင်းတိုက်ခိုက်မှုလက်နေချစ်ပစ်ကိုလုပ်တယ်ပေါ့အဲ့ဒီတုန်းကတကြင်ပေါ့ပြီးတော့အခုထန်တလန်ကတော့စစ်လေရင်နဲ့မှာအခုလိုမျိုးကျွန်တော်တို့မြို့ထဲမှာတိုက်ပွဲကြီးဖြစ်တယ်အခုလည်းထန်တလန်မြို့ထဲမှာပဲတိုက်ပွဲကြီးဖြစ်တယ်အကြောင်းကတော့ဟာခါဂါနဲ့ဒီစစ်ကူတွေအများကြီးပို့ထားတယ်တရင်ငါးရင်းလောက်ရှိတယ်ဆိုတော့ကျွန်တော်တို့သတင်းရထားတယ်ဆိုအင်အားကအလုံးချင်းနဲ့ရှိတယ်လို့ကျွန်တော်တို့တဲ့တာပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့အဲ့ဒီမှာကိုသွားပြီးတော့တိုက်ခိုက်တာဖြစ်တယ်တကယ်တော့အဲ့ဒီမှာသူတို့150နဲ့200ကျမ်းမှာပဲအင်အားကရှိတယ်လို့ကျွန်တော်တို့ခန့်မှန်းရတယ်ပေါ့နော်ဒီတိုက်ပွဲအပြီးမှာကျွန်တော်တို့ရအချက်ကောက်ချက်ပြုတာဟုတ်ဟုတ်ကဲ့ဆိုတော့အခုစစ်ကောင်စီဘက်ကဘယ်လိုပြောမလဲသူတို့လက်မြေတွေပြန်ရောက်ဖို့အတွက်ပြန်ထိုးနေတဲ့သဘောရှိတာပေါ့ဆိုတော့အခုလေကြောင်းသုံးတာတွေရောအစမတန်ဘူးလေဘယ်လိုများပြောချင်လဲပြန်နေကိုချုပ်ဒီစစ်ပွဲနဲ့ပတ်သက်ပြီးဟုတ်ကဲ့ကျွန်တော်တို့ဖက်ကတော့ကျွန်တော်တို့ထဲမကပါဘူးကျွန်တော်တို့မေဦးတော်လှန်ရဲ့မိဖက်တီကခံစစ်ကနဲ့ထိုးစစ်အနေအထားကိုတဖြည်းဖြည်းချင်းကျွန်တော်တို့ကပြောင်းလာတယ်လို့ကျွန်တော်အဲ့လိုပဲပြောချင်တယ်သူတို့စစ်ကောင်စီဖက်အနေအထားဆိုရင်သူတို့မှမြေပြင်မှာတော့အများမရှိဘူးဆိုတာကမရှိလို့လဲဒီဘုံကျဲလေရင်တွေလက်နေကြီးတွေကျွန်တော်တို့သူတို့အနားမကပ်နိုင်အောင်အဲ့ဒါလိုမျိုးသူတို့ကဗျူဟာကိုဆွဲတာပေါ့နောက်သူတို့မှအများမရှိဘူးဆိုတာတဲချတာကတော့တို့ပြူစောထီးတွေလည်းတော်တော်အသုံးပြုလာနိုင်အသုံးပြုတယ်ပြီးတော့ဝန်ထမ်းတွေတချို့ကိုစစ်တင်လာနေတဲ့ရမယ်စသဖြင့်ပြီးတော့လက်နက်လိုင်စင်တွေကိုဟာကိုကာကိုထုတ်ပေးမယ်ဆိုတဲ့ဟာတိကဒီမြေပြင်မှာတို့ဖက်ကအင်အားတော်တော်ချင်းနေတယ်လို့အဲ့လိုဖြစ်တယ်ပြီးတော့လေကြောင်းတွေတုံးကလေးကိုကဒါကတော့အဲ့ဒါလိုတိုက်ပွဲအနေအထားပြီးတော့ဒီမြေပြန့်ဖက်မှာစကိုင်းတို့မကွေးတို့အနေအထားကိုကြီးလိုက်ရင်တို့ကပျောက်ချာစီဗျူဟာလေးနဲ့သူတို့ကအဲ့ဒါကိုဖြန့်ကျဲပြီးတော့တုံးလာတာတွေ့ရတယ်။အဲ့ဒီကလေးကသူတို့ကအင်အားကချင်းနေတယ်လို့ပြောလို့ရတယ်။မင်းအောင်ထိုင်ကပြောထားတယ်။ဒီမူးတွင်းမှာချင်းတို့၊ကရင်နေတို့၊ဂရင်တို့၊အချင်းတို့တဲ့သားမှာစကိုင်းတိုင်းစသဖြင့်ပေါ့။အဲ့ဒီမှာစီရဲ့အရှင်မြင့်မယ်ဆိုတော့တောထားပြီးသားဆိုတော့ဒီချင်းတောင်ကဟိုဒီနှိစကလေးကစီအုပ်ချွေးရဲ့ကြညာထားတာဆိုစီရဲ့ကတော့သူတို့မှအင်အားရှိရင်တော့အဲ့ဒါလိုနဲ့ပို့ပြီးတော့တို့ခင်ပြီးတော့လှုပ်လာနိုင်မယ်အနေထားဖြစ်တယ်။ဒါပေမဲ့သူတို့မှာအင်အားချင်းနေတယ်လို့ယူတိုက်ပွဲရတော့သူတို့သူဘလိုပဲပြောပြောရခင်နှစ်ပုံစံပါပဲတိတ်ပြီးတော့ထူးခြားတာတော့မရှိပါဘူး။အင်အားပုံပြီးတော့ဖြစ်တင်းလာနိုင်တဲ့အနေထားတော့မရှိပါဘူး။ဖြစ်တင်းလာတဲ့မှာကျွန်တော်တို့လည်းတန်းနိုင်ဆုံးဖြတ်တိုက်ပြီးတော့ဟိုကလှုပ်လာနိုင်ခဲ့တယ်ပေါ့။ဒီနေ့ကတော့ဒီထိုးစီအနေထားကိုကျွန်တော်တို့ကလှုပ်နေတယ်လို့ကျွန်တော်အဲ့လိုပဲတောချင်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာကျွန်တော်ချင်းမေတ္တာတာကိုစီရင်ပြုတ်ခွဲဖို့ဆက်လက်တက်နေကျေးဇူးတင်ပါဗျာ